ချမ်းမြောက်တနေရာကဝေးလံခေါင်တီတဲ့တောင်ပေါ်ရွာလေးတရွာဖြစ်တဲ့တောင်ရယုံမှာကိုညွန်းတို့နေပါတယ်ဒါပေမဲ့သူကရွာပြင်မှာတယောက်တည်းနေတာလေးနှစ်လောက်ရှိပါပြီသူကလေးလေးယောက်ကတော့ရွာထဲမှာနေပါတယ်သူမိမကလည်းလွန်ခဲ့တဲ့နှစ်နှစ်ကျော်လောက်ကဆုံးသွားခဲ့တာပါဘာလို့ရွာပြင်မှာတယောက်တည်းခွဲနေခိုင်းမှမသိပါဘူးဗျာတကြီးကနေခိုင်းတာပါပဲ ဒီလိုခွဲနေရင်တခြားသူတွေကိုယောဂမကူအောင်ကာကွယ်နိုင်တယ်လို့သူကတော့ပြောတာပါပဲကိုညွန်းမှာအနာကြီးယောဂရှိနေတာပါဒါပေမဲ့ဒီယောဂနာမည်ကိုတော့သူမသိတယ်လို့ဘယ်ကနေကူးလာမှန်းလဲမသိပါဘူးဒီမှာနေတဲ့သူအများစုကတအားလူမျိုးတွေဖြစ်ဖြစ်ဒီဒေသဟာဆက်တွယ်ရေးဖွံ့ဖြိုးတိုးတက်မှုကျန်းမာရေးအတိတို့ကိုလည်းချားနေရာတွေထက်နှိမ်ပါနောက်ကျပါတယ် ကျွန်တော်ကလေယာဉ်လောက်တော့ရေနဲ့အမြဲထိတွေ့နေရတာအိုက်ကနေကူးဆက်တဲ့ထင်တာပါပဲခြေလက်တွေကရေပြားတွေကကွဲလာပြီးတော့ရေပြားတွေစက်ကွာကျလာတာပါပဲစဖြစ်တာကတော့တော်တော်ကြာပြီဘယ်တော့မှမန်းတော့မသိတော့ကမေးရဒါ ကိုညွန့်တရားတောတောင်တွေထဲဟင်းတီးဟင်းရွက်တွေရှာပီးကိုယ်တိုင်ချက်ပြုတ်စားတော့ရပါတယ်။တမ်းမှာရေးသိမ်မကောင်းတဲ့သူ့တက်ကတော့တယောက်ထဲချက်ပြုတ်စားတော့ရတာမလွယ်ကူလှပါဘူး။တလမှာတစ်ခေါက်နှစ်ခေါက်တော့ရွာထဲပြန်ဝင်ပြီးအစားအသောက်တွေယူခွင့်ရပါတယ်။သူတို့ရွာမှာနာကြီးယောဂဝေဒနာခံစားနေရတဲ့သူတွေကိုရွာပြင်ကိုထုတ်ထားလိရှိပါတယ်။ရွာလူကြီးတွေကတော့ဒီလိုယောဂမျိုးတခြားလူတွေစီ ထက်မကူးဆက်နိုင်အောင်အကောင်းဆုံးကာကွယ်တဲ့နည်းဖြစ်တယ်လို့ဆိုပါတယ်သူတို့တွေကိုရွာပြင်နေခိုင်းတာကရွာသားတွေရဲ့တောင်းဆိုမှုကြောင့်လုပ်ရတာဖြစ်တယ်လို့ရွာကော်မတီဝင်ဦးဝလုံးကပြောပါတယ်ဟောတော့သဘောငယ်သဘောကြီးကိုလာခပါကိုပြင်ငယ်သူနောက်ပဲယောဂအကြောင်းတော့တိတ်မသိပါဘူးဗျာသူတို့ခြေတွေလက်တွေတူလာကြတယ်အဲတရွာလုံးကအဲ့လူတွေကိုမကြိုက်ကြတော့ရွာပြင်မှာထွက်နေဖို့ ကျွန်တော်တို့ပြောရတော့တာပေါ့ဒါကယောဂကူးတာကိုကာကွယ်ဖို့ပါပဲဗျာနာကြီးယောဂဆိုတာလွယ်တကူကူးဆက်တဲ့ယောဂမျိုးမဟုတ်ပါဘူးယောဂရှိတဲ့သူနဲ့ကာလရှည်အတူနေထိုင်ဖို့မှဖြစ်တတ်တာပါယောဂရှိသူရဲ့ခန္ဓာကိုယ်ကတွေးအဆုတ်ကထွက်လာတဲ့တလိတ်မျက်ရည်တွေးစတာတွေနဲ့ထိတွေ့မိရင်ကူးဆက်နိုင်ပါတယ်မိုင်းညီမောင်အေးကတော့တန်ရမ်းမြို့လွယ်ပိုင်းရွာမှာတာဝန်ထမ်းဆောင်တဲ့ အန်ကျမကြီးအဖွဲ့TH ကိုရဲ့ဝန်ထမ်းတူကတိတ်မဆိုးသေးတဲ့အနာကြီးယောဂမျိုးဆိုရင်ပဋိစီဝပိုးသက်ဆေးတွေကိုတုံးပြီးခြောက်လာလောက်နဲ့ပျောက်အောင်ကုသနိုင်ပြီးပူဆိုးတဲ့ဟာတွေဆိုရင်တစ်နှစ်ကနေအထက်အချိန်ယူပြီးကုရင်ပျောက်နိုင်တယ်လို့မိုင်းညီမောင်အေးကပြောပါတယ်အစောပိုင်းကုသလို့ရှိရင်ဘာမှအရင်ကြောတိတ်မထိခတ်လို့ရှိရင်တော့အမြင့်ပြတ်ပြီးတော့ကုသလို့ရတယ်နော် ရွာပြင်ထုတ်ပြီးတော့ကုသရတယ်ဆိုတာတော့တိတ်တော့မကောင်းပါဘူးနော်သူတို့ခွဲခြားတယ်လို့လည်းဖြစ်တယ်သူတို့စိတ်ပိုင်းဆိုင်ရာလည်းထိခိုက်သွားနိုင်တယ်ပေါ့နော်အာသူ့ကိုအာရွာပြင်မထုတ်ထားပဲနဲ့ပေါ့နော်စေးအဓိကစေးပဲတောက်ခိုင်းနိုင်ဆိုရင်အဲ့ဒီအနာကြီးယောဂအလွယ်နဲ့ကုသတဲ့ယောဂမဟုတ်ဘူးနော်အခုလက်ရှိမှာတော့ပေါင်ရယုံရွာမှာ ရွာပြင်မှာနေရတဲ့သူ၃ယောက်ရှိပါတယ်အဲထဲမှာလွန်ဆိုတဲ့သူလည်းပါပါတယ်သူ့မှာ9နှစ်နဲ့10နှစ်အရွယ်ကလေး2ယောက်ရှိပါတယ်ဒါပေမဲ့သူ့ကလေးတွေနဲ့တော့အတူမနေရပါဘူးမတူနာပေါ့ဝဲမောင်းနဲ့မောင်းသမိုက်ကိုင်ငယ်မြမောင်းသမိုက်အိုးကျမနေထိုင်မကောင်းဖြစ်တာတော့နှစ်နှစ်လောက်ရှိပြီပြီးခဲ့တဲ့နှစ်တောင်ရာတင်းချိန်လောက်ကြတော့ရွာပြင်မှာထွက်နေဖို့ကျမကိုလာပြောကြတယ် အခုဆိုရင်ရွာပြင်မှာနေရတာတစ်နှစ်လောက်ရှိပြီလေကျမကိုကြီးရှုဖို့မိဘကြီးလည်းမရှိတော့နေရထိုင်ရတဲ့ဘဝကအရန်ခက်ပါတယ်အဲ့ဒါတွေတွေးမိပြီးညတိုင်းငိုရတယ်တခါတလေစိတ်လိုလက်ရရှိရင်တော့တချင်းတွေအော်ဆိုပြစ်တာပဲကျမကိုကြီးရှုစောင့်ရှောက်ပေးမဲ့သူတယောက်မှမရှိဘူးလေကျမယောက်ျားဆုံးနာကလေးငါးနှစ်တော့ရှိပါပြီကလေးတွေကလည်းကျမမောင်လေးနဲ့နေနေကြတာလေနေပေါ့ဖို့ဖို့ဆနာဖန်သနာမျိုး လူရဲ့ခြေနေကအလုံးလုံးဖို့ရောချက်ပြုတ်စားတော့ဖို့ရောအတော်လေးရုန်းကန်ရတာပါအမခဲရတဲ့ဒန့်ဒိုဟုံးရိုက်ဒိုဟုံး
Tiao te, chap yok sa tau yara, a yang kaka yabe. Say te ma dolly can za yadi. Lapakuya yadi yabi sui. Dumiaiga, lapaku bi. Bessan shanai bime, jama jama ye chin ni jang, a lomu lo nang li. Somewhere poor on bessan shibu. A coolo, you are being talk and yadu de go. Did I can lungeri garo, tenandemia, guni jabare? Asasa, poo beadari, a lucian is diga, pisiri, de beadari, loku jabare. A lucianet. Poor lunch, no, do I talk manga, tanya, people, like you, people, talk to me, matrosi, mata, up even the bone, madano, shivare, and lutar. Cuddly maro, yoga shin, we will see on CP candy, like a guni bead and mule, lojabare. Tapi macam mian lama ni dah mula le mahobau. Tuh yoga siung sihat, tanya ni semai lau webar eh. Tapi cuma ye punya sepi kan sihat ni aku yau pu suyin. Tapi lau ni ba lansiau yara ba. Tapi cah yau dari suyin le. Tuh gu lai mau cinca bau. Anaji yoga ni betul le yau dari gu peduma. Penyapi sisi ni lapio pura mesti bau. Yoga cang bama mati jat lo. Trutiraga yoga kumkhanya phuba tapi me akulu yoga te ri go yo pyin thau de de le go ma chai de tu tiao shi ba de tu ga ro lwe e lu ba blo lo tin na le so ro tru o le yo the ma be ni si chin ne yo the ma ni bi ro le a lo myo tru ain tat tat lou pe chin na kwa tiao ta ain mo tiao ta ain tamae yi le atoro atulu ma tong khai ne alu myo lou pe si sin ne tru lu nge de ku ni ne tan yan pi lu se yong go kun yoe yauk bi se ku nai khe ba ne akhu so yin se taw da ta ni jaw ba bi ma cha khin ma le di yoe ga pyaw daw me lu kun yoe ga yong chi ni da ba tu yoe go pyan chin ni la ba bi มอตุยว่ากายเอาตุมักกระดาลงมอตุว่าตะชะไอ้นี่กูเนี่ยแลมาตั้วชินเอาตะไหนยัวกูเวต้านเปลี่ยนชินเลยต้อเรมาเตี่ยวแท้นี่ย่ารากะไม่เปียวอูเลยจนเรายัวกูตลอดเปลี่ยนชินนี่บ่ะ